ဒီဗီဒီယိုမှာတော့ကိုယ့်ရဲ့ကွန်ပျူတာမှာရှိတဲ့ user account နာမည်ကိုဘယ်လိုချိန်မလဲပြီးတော့ရင်ကွန်ပျူတာတွေကိုဝင်ဖို့အတွက်ကျွန်တော်တို့ password ဘယ်လိုခံမလဲ password ဘယ်လိုပြန်ဖြုတ်မလဲဆိုတဲ့ဟာကိုပြောပြပေးမှာဖြစ်ပါတယ်အားလုံးမင်္ဂလာပါတော့1ကနေပြန်လေးကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာကိုယ့်ရဲ့ကွန်ပျူတာမှာရှိတဲ့ user account နာမည်တွေဘယ်လိုပြန်ချိန်မလဲပြီးတော့တဲ့အခါမှာကွန်ပျူတာ password ဘယ်လိုခံမလဲ password ဘယ်လိုပြန်ဖြုတ်မလဲဆိုတဲ့ဟာကိုပြောပေးမယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ကဒီကွန်ပျူတာနာမည်ချိန်မှဖြစ်တဲ့အတွက် control panel တွေကိုကျွန်တော်တို့သွားမယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ဒီ step button ကိုနှိပ်ပြီးသွားတဲ့အခါမှာ con control ပေါ့နော်အဲ့ဒါလေးရိုက်လိုက်ပါဒီမှာ control panel ဆိုတဲ့ setting ပွင့်လာပြီဆိုရင်သူတစ်ချက်နဲ့အဲ့တော့ကိုယ့်ရဲ့ set မှာဒီ view ပိုင်းဆိုတဲ့နေရာမှာ category ထားရင်ကျွန်တော်တို့အခုလိုအကြီးတွေမြင်ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့က view ပိုင်းမှာ small icon လေးထားပေးပါဒါဆိုရင်ကျွန်တော် setting တွေကို PC လေးတွေအကုန်လုံးမြင်ရလိမ့်မယ်ပေါ့နော်အဲ့တော့အဲ့မှာကျွန်တော် user account တွေကိုသွားပြီးတော့ဒါလက်ရှိကျွန်တော်ကွန်ပျူတာကိုပေးထားတဲ့ user account နာမည်ပေါ့နော်အဲ့ဒါကိုကျွန်တော်နာမည် change နေဆိုရင် change your account name ဆိုတော့တစ်ချက်နဲ့ဒီမှာကြိုက်တာပေးလို့ရပါတယ်ကျွန်တော်လောလောဆယ် ABC ဆိုပြီးတော့ပေးလိုက်မယ်ပေါ့နော်ပြီးသွားရင် change name ဆိုတဲ့ဟာကိုကျွန်တော်တစ်ချက်နေမယ်ဒါဆိုရင်ဆောင်းတော့ .a1 နေရာမှာ ABC ဆိုတဲ့နာမည်ဖြစ်သွားပြီပေါ့နော် Okay အဲ့တော့ဒါကတော့ကွန်ပျူတာနာမည် user account နာမည် change နေတယ်ဆိုလို့ရှိရင်ဒီနေရာမှာအမြဲတမ်းလာ change ပေးပါအဲ့တော့နောက်တစ်ခုကကျတော့ကွန်ပျူတာ password ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော် stack button ကိုနှိပ်ပါပြီးတော့ကျွန်တော်တို့ဒီမှာ user ဆိုတဲ့ပုံလေးတွေ့လိမ့်မယ်ပေါ့နော်အဲ့ဒါကိုတစ်ချက်နဲ့ change account setting ကိုနှိပ်ပေးပါအဲ့တော့ကျွန်တော်တို့ဆောင်းတာနာမည်ပေးလိုက်တဲ့ဟာတွေအကုန်လုံးဒီပေါ့နော်ဒီမှာလာပေါ်လိမ့်မယ်အဲ့ကျွန်တော်တို့ computer ရဲ့ user account နာမည်ပေါ့နော်ဒီမှာပြောင်းလိုက်တိုင်းဒီမှာလာပြီးတော့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ password ပေးဖို့အတွက် sign option ကိုသွားပြီးတော့ဒီမှာ password ဆိုတာတွေ့ပါလိမ့်မယ်အဲ့ဒါလေးကျွန်တော်တစ်ချက်နှိပ်ပေးပါပြီးရင်ကျွန်တော်ဒီမှာ add ဆိုတာကိုနှိပ်မယ် new password ပေးပါမယ်အဲ့တော့ကြိုက်တာပေးလို့ရတယ်ကိုယ့်အတွက်မှတ်မိလဲလွယ်ပြီးတော့password မမေ့မဲ့ဟာမျိုးလေးပေးပေါ့နော်လွယ်လဲတအားကြီးမလွယ်နဲ့ပေါ့ကျွန်တော်တို့ဒီမှာ sample ပြမှာဖြစ်တဲ့အတွက်1 2 3လို့ထည့်လိုက်မယ်အဲ့ဒီ password ကိုပဲဒီရောက်မှာ confirm နောက်တစ်ခါထပ်ပြီးတော့ထည့်ပေးရမယ်ပေါ့နော် password hint ကတော့ကိုပေးထားတဲ့ password ကိုမှတ်မိစေမဲ့ဒီစကားလုံးတစ်ခုပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီမှာထည့်ထားဖို့လိုတယ်ကျွန်တော်တော့ဘာမှမထည့်တော့အဲ့တော့ကိုယ့်ရဲ့ password ကိုတစ်ခါကျမေ့တာပါညာရှိတတ်တယ်အဲ့ဒါကြောင့်ကျွန်တော်မှာ password hint ပေါ့နော်ကိုယ့်ရဲ့ password ကိုဘယ်လိုမျိုးပေးထားလဲဆိုတာမှတ်မိစေမဲ့ဒီဟာလေးပေါ့စကားပုံစံမျိုးလေးပေါ့နော်အဲ့အကြောင်းအရာလေးတစ်ခုကိုဒီမှာရေးထားလို့ရပါတယ်အဲ့ကျွန်တော်တို့ဒီမှာလောဆယ်က1ပဲရေးလိုက်ပါမယ်နော်အဲ့ပြီးတော့ next ကိုသွားပါ finish ကိုနှိပ်ပါဒါဆိုရင်ကျွန်တော်တို့ computer ကိုနာမည်ချိန်ပြီးသွားပြီ password ပေးပြီးသွားပြီအဲ့ computer ပိတ်ပြီးတော့ပြန်ဖွင့်လာတဲ့အချိန်တွေမှာကျွန်တော် password နဲ့ဝင်ရမှာဖြစ်ပါတယ်အဲ့တော့ password ပြန်ဖြုတ်မယ်ဆိုရင်လည်းဒီထဲဝင်ပြန်လာရတယ် sign option ချိန်အောင်နှိပ်ဒီညမှာကျွန်တော်တို့ password ပြန်ဖြုတ်မယ်ပေါ့နော်အဲ့တော့ပထမဆုံးပေးထားတဲ့ password တော့ပြန်ထည့်ဖို့လိုတယ်အဲ့ဒါမှကျွန်တော် setting တွေကိုပြန်ရောက်မှာပေါ့နော်အဲ့တော့ကျွန်တော်1 2 3ပေးထားတာဖြစ်တဲ့အတွက်1 2 3ဆိုပြီးထည့်လိုက်မယ် next နဲ့ဆက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်က password ပြန်ပြီးတော့ပြင်နေတယ်ဆိုရင်ဒီမှာ password ပြင်ပါပြင်ပြီးသွားရင် next နဲ့ကျွန်တော်တို့ password ကိုပြင်လိုက်လို့ရတယ်ပေါ့နော်ကျွန်တော်တို့ကအခု password ဖြုတ်မှာဖြစ်တဲ့အတွက်ပေးထားပြီးသား password ကိုဖြုတ်မှာဖြစ်တဲ့အတွက်ဒီမှာဘာမှမထည့်တော့ပါဘူးနော်ဘာမှမထည့်တော့ဘဲနဲ့ next ကိုသွား finish ကိုနှိပ်ဒါဆိုရင် password ပြန်ပြီးတော့ပြုတ်သွားပြီဖြစ်ပါတယ်ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်